ဆီဂျိုယောဂာနဲ့ပေါ့နော်အဲကိုဝင်ဆောင်မြို့သမီးမှာဖြစ်တတ်တဲ့ကိုဝင်ပြတ်ကြတာတွေကိုဝင်အဖက်မတင်တာတွေဒါတွေနဲ့ဘလို့ဆက်ဆက်မှုတွေရှိပါသလဲဆီဂျိုဖြစ်တတ်တွေဘာလို့အဲ့လိုမျိုးပို့ပြီးတော့ဖြစ်နိုင်ပါသလဲဆိုတာနဲ့ပတ်သက်ပြီးတော့အမှရှင်းပြပါဦးနော် ဒီမေးခွန်းเนี่ยအဓိကဆိုင်တာကစီဂျိုသွေးဂျိုယောဂါရှိပြီးသားအမျိုးသမီးတွေကိုဝင်ဆောင်ရင်ကိုဝင်ပြတ်တာတို့ကိုဝင်အဖတ်မတင်တာတို့ဖြစ်နိုင်သလားဖြစ်နိုင်ပါတယ်ပို့ဖြစ်နိုင်တယ်ဘယ်လောက်ထိအောင်ဖြစ်နိုင်လဲဆိုရင်ကိုးရာခိုင်နှုန်းကနေ14ရာခိုင်နှုန်းအထိကိုဝင်ပြတ်သွားဖို့လို့ခွင့်အရေးရှိနေပါခွင့်အလားရှိနေတယ်เนาะအထူးသဖြင့်เนาะစီဂျိုသွေးဂျိုကောင်းကောင်းမထိန်းနဲ
ြီးတက်တန်းတော်တော်ကြာတယ်ဆိုတော့เนาะ10နှစ်ကျော်နေပြီစီဂျိုသွေးဂျိုဖြစ်တာ10နှစ်ကျော်နေပြီเนาะစောစောတုန်းကဆရာကြီးဥက္ကုကိုပြောတာကိုနားထောင်ထားတဲ့မျိုးသမီးတို့မှတ်မိပါလိမ့်မယ် HbA1c ဆိုတာเนาะဆရာမတို့ကကိုဝင်မဆောင်ဝင်စစ်ရတယ်เนาะအဲ့ဒါလေးเนาะကောင်းမှကိုဝင်ဆောင်သင့်တယ်လို့ပြောတာစစ်ရကောင်းမှမသိတော့เนาะသူ့ရဲ့စီဂျိုကလည်းကောင်းကောင်းမထိန်းနိုင်တော့အဲ့ဒီ HbA1c 6.5 เนาะခုနှစ်အောက်ကိုရောက်ကိုရောက်ရမယ် 6.5 အောက်ရောက်လေကောင်းလေเนาะထိန်းရမယ်ဟာ7မြာကျော်ခဲ့မယ်ဆိုရင်တဲ့ဒီအမျိုးသမီးဟာကိုဝင်ပြက်နိုင်တော့က40ရာနေ44ရာခိုင်နှုန်းတိတက်သွားတယ်เนาะတဝက်လောက်တဝက်နီးပါးလောက်ကိုဝင်ပြက်ဖို့လို့အလားလားရှိတယ်เนาะဆရာမဆိုရင်เนาะပထမခလေးလေးစီဂျိုသွေးဂျိုမရှိခင်မွေးလိုက်တဲ့ခလေးတယောက်ကိုအဖတ်တင်တယ်စီဂျိုသွေးဂျိုရှီမှန်းသိပြီးတော့ကုတယ်ကုတာလည်းပဲအဲ့လိုတည်တည်ချာချာမဟုတ်ဘူးကွာဟိုလူကကောင်းနေဆိုဟိုလူကဗမာစေးကောင်းနေဆိုဗမာစေးကုအဲတိုင်းရင်စေးကောင်းနေဆိုတိုင်းရင်စေးကုကုရင်းနဲ့ဆရာဝန်တယောက်တယောက်နဲ့ဒီလိုဟော်မုန်းအထုကုဆရာဝန်ကြီးနဲ့မဟုတ်ဘဲနဲ့ပြနေတယ်သူကသူလည်းဆေးကိုတောက်လိုက်မတောက်လိုက်နေတယ်ဆိုတော့လူမှကိုဝင်၄ခါ၅ခါလောက်ပြက်ပြီးမှเนาะရောက်လာတဲ့အမျိုးသမီးတွေလည်းဆရာမတို့တွေ့ရပါတယ်အဲ့ခါကြလို့ရှင်တော့သူကခဏခဏပြက်နေတော့ခလေးကလည်းလိုချင်ပြီဆိုရင်သူတို့ပြောရတယ်မဟုတ်ဘူးเนาะကိုဝင်ကိုသူကကိုဝင်ယူရင်ရတယ်ရတယ်ပြက်သွားတယ်ကိုဝင်ယူရင်ရတယ်ပြက်သွားတယ်အေးအဲ့ဒါကိုဝင်ကိုအရင်ဆုံးမယူခင်မှာအရင်ပြောရမယ်ကျမကိုဝင်ရှိရှိချင်းပြတာပဲဆရာမရဲ့ပြက်သွားတာပဲအဲ့ဒီပြက်သွားတာကခုနကဆရာကြီးဥက္ကုကိုပြောတဲ့မရှိခင်မှာ HbA1c ကို 6.5 လောက်မှာထိန်းထားမှာသူကကိုဝင်ရှိတဲ့အချိန်ကျရင်ဆရာမတို့စောစောကပြောတဲ့နော်မွေးရပါချုပ်ရင်းချက်တွေ congenital abnormality တွေဖြစ်တဲ့နှုန်းကနည်းပါဦးအဲ့ဒါဖြစ်ရင်တချို့ဥမာနှလုံးမှာဖြစ်တဲ့အဓိကနေရာတွေမှာဖြစ်ရင်ဒီကလေးလေးကအသက်ဆက်ပြီးတော့မရှင်နိုင်ဘူးအရန်ဆိုးတဲ့နော်ကလေးတွေကပြက်သွားတာနော်ပြက်သွားတဲ့အတွက်ကြောင့်မလို့သူကကိုဝင်းကိုဖြစ်ဖြစ်မြောက်မြောက်ဖြစ်မလာတော့အဲ့ဒါကြောင့်မလို့ကိုဝင်းကိုတကယ်လဲကလေးလိုချင်နေဆိုရင်အရင်ဦးဆုံးစီဂျိုသွေးဂျိုနော်ပုံမှန်ရအောင်ထိန်းရမယ်စီဂျိုသွေးဂျိုနော်သွေးထဲမှာရှိတဲ့အချို့အတိုင်းတာတကြားတတ်တယ်မကဘူး HbA1c ကိုပါပုံမှန်ရအောင်ထိန်းပြီးပုံမှန်ဖြစ်ပြီးကိုဝင်းယူလို့ရပြီဆိုတဲ့အချိန်ကြာတော့မှကိုဝင်းယူရတယ်ကိုဝင်းတလျှောက်မှလဲအဲ့စီဂျိုသွေးဂျိုထိန်းတဲ့ဥစ္စာကိုတော်တော်လေးเนาะတိတိကြကြကြက်ကြက်မမတ်ထိန်းရင်များသောအားဖြင့်เนาะသူတို့ဟာเนาะကိုဝင်ကိုချောချောမောမောเนาะလွေနိုင်ပြီးတော့เนาะခလေးရရှိမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ကိုဝင်ပြက်တာဒီများသောအားဖြင့်စီဂျိုသွေးဂျိုယောဂရှိပြီးသားအမျိုးသမီးတွေမှာပဲဖြစ်တယ်ကိုဝင်မရှိခင်တည်းကကိုဝင်ယူတော့မယ်ဆိုတဲ့ကွာစောင့်ရှောက်ကုသမှုခံယူသင့်ပါတယ်Zifam, caring for well-being.